phải câu thế ạ. Cho con nó về câu đấy ạ. Noi tadi ni dek bono, cuci dalam ni, biu, termauzo, saya si biu, ini dua mabono. Kalau tu dia dekaro, cina tu ane, mama orang mahauzo, mereka cina dekaro. First time dia dua, ini ro cina dong ni, first vlog dia dua le, pai biu mana mesti, dong dulu we, jaba, macam mana? Lydia, cakap mana tuan bising dia cuci, ni le, siapa dia ni le, tangan ni le, siapa? Pai ka, pai ka. Taro, ni yang orang sama biu dekaro susu dong ni le. 三月边，三月边那年嘛是阿姨是咯，都超水他了吧？咱们这种话，少超一把。咱们这种边年轻人要来，直接这里的地方，你讲你来拉哇？这年阿罗的嘛，我从我三月四日抓到，那四龙阿罗龙阿乌鸡娃皮，第二罗这种固定的毛皮啊，固定的，反正就抓的。但好，固定的，这都这嘛的，比如这种都只边的路边也抓过，一年一看也抓过啊，这都咪阿姨这嘛的固定的。 ทว่าเราเลยใช้มามุ่งมั่นเอาส่วนไหมจนเราทว่าไปยังไม่ได้ต้องไม่ได้แค่มาเป็นผู้เรียนแต่ยังไม่ชัวร์ละเกี่ยวกับเลยจนเราจะนอนยี่กุรีไทม์มีรอชัวร์มีโอเวนเอาจะมาสู้เรื่องตัวจังสั่งเลยไปเอาไว้คีสักเขี้ยวไป Cenaru mawi, mana kami juga pihak bima, tapi kami juga mawi mule sedar apa nama zaman kui mawi, ini malu jangan dia cima. Hajar dia cenaru lanjut orang yang kelain itu, mana kau bari? Tapi mele, cenaru mako kong ni bari, sembang lagi bari. เสียบูซาร์โรมัวเลยเต็มนี่เราคุยดีมาสบิโรคุยนี่นะบูซาร์นาวาลูอาเปลูนี่เลยไม่ติดจนเราตัวจีบิโรตัวลิวอัตเตอร์ยานีบาวี
နေ့ပဲကျွန်တော်တို့အုတ်ကန်30တာယာဝရီလက်ဘရန်ကိုဖြတ်ပြီးတော့မင်းလာမှာကျွန်တော်တို့မိုးလီခနာဝင်ခိုးပြပါတယ်မင်းနဲ့မဟုတ်ဟာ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 ဟชูเส้นบ้องเนี่ยไปဖြစ်ပါတယ်เอาတော့မကောင်းတော့ဘူးเนาะอ่ะแต่ว่ากุ๋ยเสียดลောက်ไว้ชื่อเหรอเด้ Damn ต้องให้เอวีจ่มนี差比了，就那路，我父母呢，就比较没有偏比了，只有妈想想呢，三个里也是就白的。超难一，叫那一个。哪个的嘛？提供都给，有多给嘛？都平常的小事呢，而且啊，打完事了。那个连包呢，我包一毛没有，如果偏比了，我再给妈喂，小两米五。要洗吧，老妹。冷气的小龙，冷面没洗完呢，没人用呢，就让你哥尿龙，偏偏慢慢的呗。忙回来撇的多，就让没有问我，到里面闹家给吧嘞。မြေတွင်နေရတာကတော့ကျွန်တော်တို့ရဲ့ခန်းနားလာတဲ့ရှင်တော်မျိုးအဝင်ဒုတ်ကြီးကြီးပဲဖြစ်ပါတယ်ဘိုးရဲ့တဲအိမ်မကြီးကတော့ဒီတော့ရှင်တော်တော့ရောက်သွားပြီညတော့နားပြီအပြန်နဲ့နောက်နေ့တော့သွားပြီးပွေနေမယ်အဲ့တော့ရှင်တော်မောင်ပြင်မောင်ပတ်ပွေနေမယ်ညတော့လောက်ပါပဲကျွန်တော်တက်တာပါကဲဒီညတော့ကျွန်တော်ပြင်မောင်တဲမယ်လို့တွေးထားရတာပဲပြင်မောင်မတဲဖြစ်ပါဘူးအဲ့တော့ရှင်တော်ကကျွန်တော်အိမ်မှာပဲဖြစ်ပါတယ်တင်းတင်းရတော့ကြိုးသွားပါပြီ။ကျွန်တော်မလဲကြမှာထပြီးတော့ဈေးလေးတော့ထိမတော့လိပါတော့စားမယ်။ခွန်လိုက်ပါ။အဲ့တော့ဒါတော့ဘလို့မှနှိုးလို့မရတဲ့။ဆက်ဆိုင်မဖြစ်ပါဘူး။ဟုတ်။တော့လေးလို့လေးလို့။အဲ့ဒါတော့လေးလန်းထားအောင်ထား။ထားအောင်ထားအောင်။အမေရဲ့စုတော့မှာထား။ထားပြီထားပြီ။ဒါဒါကြော်ရဲ့။အော်ကျင်းနဲ့ပြင်ကြည့်ပါရဲ့။အားလုံးပဲ။အဝေးကျွန်တော်ဆက်ဆက်အင်းရှိရောက်ပြီပေါ့နော်ဆက်ဆက်အဲ့လုပ်ငန်းကိုပြပါမယ်တော့ယောက်ျားလေးပြပြတော့ယောက်ျားဆန်တဲ့ပစ္စည်းတွေနဲ့ရောင်းပါလေနော်ယောက်ျားဆန်တယ်ယောက်ျားဆန်ဆန်ပဲသူလှုပ်လှုပ်ပါလေဒီမှာပဲဖြစ်ပါတယ်အာယောက်ျားကြီးယောက်ျားဆန်တဲ့ပစ္စည်းတွေရောင်းတာမျက်မှန်မျက်မှန်ပါဆိုင်ရယ်စီတော့လို့ရပါတော့လေမတို့အောင်မိုးလည်းကားပါလေညာအဲ့လို့ရှင်လဲအုပ်လို့ရမျက်မှန်တောင်းကြတယ်ဟုတ်ပါတယ်ပါလေညာညရောင်းတဲ့ဘယ်လောက်ရှိပြီလဲမြေလားရောင်းတဲ့ဒါရွှေတော်မျိုးရဲ့ကျွန်တော်လိုတဲ့မှာရွှေတော်မျိုးရဲ့ကျွန်တော်လိုတဲ့မှာကျောင်းကျောင်းတက်ကတော့ဆယ်နှစ်ကျော်ပါပြီ။ဩပြီပါပြီပါ။အဲဒီကြောက်တယ်။ကိုလည်းလောက်မနေဘူး။ကိုယ်သမီးရေ။ဟိုကြောက်တယ်။သမီးလေး။ဟဲ့လေ။ဘာလဲလီတော့လို့။ချိန်မင်းတော့ပြရမှာချိန်မင်း။စားတော့ထောင်းတယ်ထောင်းမှာလား။ညီမပီကေမာပီပီကေအိုးတော့အဲမှာညီမပီပီကေလာပါပြီဟဲ့ဟဲ့အ
ကိုကျွန်တော်ရဲ့အကြိုက်ဆုံးဖြစ်တဲ့ထမင်းသူကိုစားဖို့ရွှေတော်မြို့မှာစီရိုးတောင်းနေရပဲဖြစ်ပါတယ်။ဆိုင်ရိုးလို့လည်းစားဖို့မရောက်မှမရောက်မှ quality ဆိုတာပြပြပဲစီရတယ်ရောက်တယ်先A的好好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 好ထမင်းသုတ်ကတော့ကျွန်တော်အကြိုက်ဆုံးဖြစ်တဲ့အတွက်တထိုင်နဲ့လေးပွဲစားခဲ့ပါတယ် quality quality look at ဒီအရောညညောနေရောသွေးမှမရှိတော့အများကြီးအဲ့လေကိုက်ပြီးဘလုံးမမြင်ရတော့ဘူးသိနေတိုင်းကလေးကောင်းတော့သူတမီးကိုမြှုပ်ပေးမဲ့နေရာဖြစ်ပါတယ်ကျွန်တော်တို့ရင်းဒီပြောထုတ်လာကဲကောင်းမှန်တော့ပါတော့တမီးလေးเนาะเออเนี่ยเอาป่ะเดี๋ยวนะปีตะนี่มวยตะนี่ชาชาเอตะมี้เลียวตะโจบี้อเปญมาจนก้าวทัดเนี่ยတွေ့แกบาร์ดิเสียก้าวทัดตะก้าวทัดเบยก้าวทัดก้าวทัดเบยนะก้าวทัดပါရည်ရပါရည်ရညရည်ချစ်စရာလေးနန္ဒာလေးတို့ပါဒီလိုနဲ့မိုရီတဲအီးမေးကြီးရွာလာခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်လဲသိမ့်မရတာကြောင့်ရှင်သက်တောင်ပြားသူအရင်သွားလိုက်ပါတယ်
ျွန်တော်လီကတက်နေရတယ်ရိုက်ဖို့မေ့ပါပါเนาะအခုကျွန်တော်အပေါ်တက်နေပါပြီရှင်တော့ဖះကိုရောက်ရှိလာပါပြီเนาะဟုတ်ပါတယ်အေးရမယ်နေတော့ဖေယားကအပြန်ကျွန်တော်တို့ကြီးစင်းမြို့ရဲ့တိုင်းတရာတထားစုသွားရောက်လက်ပတ်ခဲ့ပါတယ်ဒါကြီးစင်းမြို့အဝင်ကကျွန်တော်ကြီးစင်းလေးတက်ဆရာတော်ဘုရားကြီးရုပ်ထုဖြစ်ပါတယ်ဒီမှာတော့ဘောရာဘောကျော့တွေဖြစ်ပါတယ်ကျေးရပူဇာနဲ့ဘေးရတော့လမ်းမသိတော့မမေ့ပဲနဲ့ရန်တမ်းပြီးကြော်တက်သွားတာပဲဖြစ်ပါတယ်။ဒီတိုင်တရာတရာဘေးရသွားတာလေ။ဘေးရသွားလို့ရလား။ဟုတ်ဟုတ်တိုင်တရာတရာကိုလမ်းမြင်ရတယ်။ဘေးတက်တက်ကြီးပဲသွားမှာပေါ့။ဟုတ်ဟုတ်။ဟောဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့အန်ဒီဟုတ်။ကျေးဇူးပဲနော်အန်ဒီ။ညာကျော်ဟုတ်တယ်ဟုတ်တယ်ဒီနေရာတော့တိုင်းပြည်အားသာပဲဖြစ်ပါတယ်အဲ့စားနေတော့လာပြင်းအောင်လာလိုက်ကြပါဘာလို့ဆိုတော့ဒီနေရာကျွန်တော်အဖေဇာတိဒီနေရာကိုအမြင်နဲ့လာရဲဆိုတာအေဂျင့်ကြီးတိုင်းဒီပုံရင်းဆိုဘာမှမမီတိတ်ဆိတ်ပြီးတော့လေးလေးတဖြူဖြူနဲ့လေးလေးတဖြူဖြူနဲ့လေးလေးဆင်ပါဖျားကြီးဒီအောင်တိုင်တရားလို့ဘာလို့ခေါ်လဲဆိုတော့တရားကြီးဒီအရှိကြီးတစ်ခုလုံးကစိုက်တိုင်းအတိုင်းပါနော်ပဲညာပဲညာတရားတပြည့်ရှိပါတယ်ကျင်းပြီးကိုရမှာခတ်တဲ့အတွက်တွေ့ရလမ်းရတယ်မြဲကျွန်တော်တို့ပြန်လာခဲ့ပါတယ်ကျွန်တော်တို့တိုင်တရားအပြန်ကြီးစင်းမျိုးဖြတ်ပြီးတော့ရှေတောင်တို့ဆက်လက်ပြီးကျွန်တော်ခြေတက်လာပါတယ်ခင်ဗျာThank you.
ော့ရွှေတောင်ရောက်ပြီဆိုတာနဲ့ရွှေတောင်မြို့ရဲ့နာမည်ကြီးလမ်းသိမ်းမှုစာမော်ရယ်ဖြစ်ပါတယ်ကျွန်တော်တို့လန်ဒင်းမိုးစာပြီးအပြတ်မှာတော့ရှီတော်မြို့ရဲ့ရဟန္တာ80ဖရာသူတွားရောက်ခဲ့ပါတယ်ရန်နာ80အပြင်ညနေ4:00နဲ့စောင်းသွားပြီဖြစ်တော့ကျွန်တော်တို့ရွှေတော်မြို့ရဲ့အထင်ကြီးရဖရာတစုဖြစ်တဲ့ရွှေမမှန်ဖရာတို့ကျွန်တော်တို့တွားရောက်လည်ပတ်ခဲ့ပါတယ်ကျွမ်းနေပြောင်းမှုနဲ့ဒါမုတ်တရပီရောလားဟုတ်ရှေတာမုတ်တရပီရှေတာမုတ်တရပီဥမာရှင်ပြီလားဆရာမနေရကြပြီဘာသာမသိဘူးအချင်းကြီးကျွန်တော်ဆက်လို့ကြိုက်တယ်ကျေနပ်တယ်ဒါတော့ကြာတယ်ကြက်ပါဒါတော့မကြာမတန်ချက်တယ်ဒီလိုနဲ့ဘုရားအပြင်ကျွန်တော်ညီကိုရင်းရလာစားပြီးတော့စော်လေးပဲပြန်ပြီးရောနားလိုက်ပါတယ်ဘာလည်းဖြစ်တော်ဘူးတဲ့ကျွန်တော်တို့အောင်းမင်းလေးပေါအောင်မခင်ဗျာအဲ့တော့ကျွန်တော်တို့ BF ဘက်ကညီကိုရီနဲ့တွေ့ဆုံပြီးတော့ဘာတွေပူလီမလဲဆိုတာကျွန်တော်တို့အပိုင်းနဲ့မှာဆက်လက်ကြည့်ရှုပြီးကြအောင်ခင်ဗျာအောင်းမင်းဆောင်းမင်းနေဟာ